မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ14ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့နိုင်ငံသားငွေတွေလဲလဲရောင်းဝယ်လုတ်ကင်ခွင့်ရရှိထားတဲ့ကုမ္ပဏီ10ခုကိုလိုင်စင်ရုပ်သိမ်းကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကကြေညာလိုက်ပါတယ်စစ်ကောင်စီကတက်ဆွဲထားတဲ့ဂရင်းပြည်နယ်ဘောလက်ခဲခရိုင်ရွာတင်မြို့အတွင်းမှာတော့မြို့ခံ900ဝန်းကျင်ပိတ်မိနေပါတယ်သတင်းလွှာတွေထဲမှာတော့ရခိုင်နိုင်ငံရေးပါတီတွေကိုလက်နက်ကိုင်အဖွဲ့တွေနဲ့မပတ်သက်ဖို့ရွေးကောက်ပွဲကော်မရှင်ကတတိပေးလိုက်တဲ့အကြောင်းဘုံကျဲခံရတဲ့စစ်ပေးဆောင်တွေဘာတွေလိုအပ်နေပါသလဲ။နယ်စပ်စစ်ပေးဆောင်စခန်းဘုံကျဲခံရပြီးတဲ့နောက်မှာမြန်မာလီပိုင်နက်ကိုထိန်းချုပ်ဖို့ဂရင်းနီအမျိုးသားတူးတက်ရေးပါတီကနိုင်ငံတကာကိုတောင်းဆိုလိုက်တဲ့အကြောင်းနဲ့မွန်ပြည်နယ်ထဲမှာဘလူးဆေးတွေပြက်လက်နေတယ်လဲဆိုတဲ့အကြောင်းတွေကိုနားဆင်ကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်နိုင်ငံချားငွေတွေလဲလဲရောင်းဝယ်လုတ်ကင်ခွင့်ရရှိထားတဲ့ကုမ္ပဏီ10ခုကိုလိုင်စင်ရုပ်သိမ်းကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကကြေညာလိုက်ပါတယ်ဒီကုမ္ပဏီ10ခုကဗဟိုဘဏ်ကထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကိုမလိုက်နာလို့ဆိုပြီးနိုင်ငံချားငွေဝယ်ယူရောင်းချလဲလဲဘေးခွင့်လိုင်စင်ကိုအမှုဆောင်ကော်မတီအစည်းအဝေးဆုံးဖြတ်ချက်အရပိတ်သိမ်းလိုက်တာဖြစ်တယ်လို့ဇူလိုင်လ12ရက်နေ့ရက်စွဲနဲ့မြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်ထားပါတယ်နိုင်ငံချားငွေလဲလဲကုမ္ပဏီတွေကိုစစ်ကောင်စီကလိုင်စင်ပိတ်သိမ်းတာအရေးယူတာတွေရှိလာတာကြောင့်ငွေလဲလဲရေးလုပ်ငန်းလုတ်ကင်သူတွေအတွက်စိုးရိမ်စရာတွေဖြစ်လာနေတာပါ PSK Money Changer တာဝန်ရှိသူတယောက်ကသူတို့ဆိုင်ကတော့အခြေအနေအကြောင်းကြောင်းပိတ်ထားကြောင်းနဲ့ငွေလဲတာတွေမဆောင်ရွက်ပေးတော့ဘူးလို့လဲ DMG တည်တင်းဌာနကိုပြောဆိုပါတယ်ဂျွန်လာကုံပိုင်းကစပြီးတော့စစ်ကောင်စီတပ်ရဲ့ဝင်ရောက်တက်ဆွဲထားတဲ့ဂရင်းနီပြည်နယ်ဘောလခဲခိုင်ရွာတင်မြို့အတွင်းမှာမြို့ခံ900ဝန်းကျင်ပိတ်မိနေစေဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့တွေကပြည်သူတွေကိုမြို့ပြင်ထွက်ခွင့်တွေပိတ်ပင်ထားတယ်လို့ရွာတင်မြို့ခံတွေနဲ့နှိစက်တဲ့သူတွေကပြောပါတယ်လက်ရှိမြို့ပတ်ပတ်လည်ကိုစစ်ကောင်စီတပ်ကထိန်းချုပ်ထားတဲ့အတွက်မျိုးပြင်ကိုထွက်တာပဲဖြစ်ဖြစ်မျိုးရဲကိုဝင်လာတာပဲဖြစ်ဖြစ်တွေ့ရင်လဲပြစ်ခတ်တာကြောင့်ပိတ်မိနေတဲ့သူတွေမထွက်သွားရတဲ့အပြင်မျိုးအပြင်ကပြန်ဝင်လာခြင်းတဲ့သူတွေလဲကြောက်ရွံ့နေကြတယ်လို့ရွာသိမ်းမျိုးဒေသခံတွေနဲ့နှိစက်တဲ့သူတယောက်ကကန္နရဝတီ Time ကိုပြောပါတယ်တနင်္လာရီတိုင်းနေတာကြီးလောင်လုံးမြို့နယ်ခမောင်းတောင်ရွာဘက်ကိုစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာတာကြောင့်အရက်သားပြည်သူထောင်ချီထွက်ပြေးသိမ်းရှောင်နေကြရတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။တိုင်အား60ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဇူလိုင်လ12ရက်နေ့မနေ့ပိုင်းကစပြီးနာခံတောရွာကနေတဆင့်ခမောင်းတောင်ကျေးရွာဘက်ကိုလက်နက်ကြီးတွေပစ်ခတ်ပြီးစစ်ကြောင်းထိုးလာတာဖြစ်ပါတယ်။စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်နာခံတောနဲ့ခမောင်းတောင်ကျေးရွာကဒေသခံ1000နီးပါးဟာဘေးလွတ်ရာနေရာတွေဘက်ကိုအသက်လွတ်ပြီးထွက်ပြေးတိုင်းဆောင်နေကြရပါတယ်နိုင်ငံတည်ငြိမ်အေးချမ်းမှရွေးကောက်ပွဲကျင်းပပေးမယ်လို့ရခိုင်ရောက်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်စစ်တွေတက်နယ်နဲ့ကန်းနီးတက်နယ်ကအရာရှိစစ်သည်တွေမိသားစုဝင်တွေနဲ့ဇူလိုင်လ17ရက်နေ့ကတွေ့ဆုံတဲ့အချိန်မှာအမှားစကားပြောကြတဲ့အခါထဲ့သွင်းပြောဆိုသွားတာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရေလေလာတုံးသက်သူလည်းဖြစ်ရှမ်းပြည်နယ်တီဘောမဲဆန္ဒနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းလည်းဖြစ်သူဦးရဲထွန်းကတော့အခုလိုမျိုးဆိုးရွားနေတဲ့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေအရရွေးကောက်ပွဲဖြစ်လာနိုင်ဖို့မရှိသေးဘူးလို့နရင်ဂျရာကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်နယ်ရဲကမတ်ပုံတင်ခွင့်ရထားတဲ့နိုင်ငံရေးပါတီတွေကိုပဲလက်နက်ကိုင်အဖွဲ့အစည်းတွေနဲ့မှမပတ်သက်ကြဖို့ဆိုပြီးစစ်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားလိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်
ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ရခိုင်ပြည်နယ်တာဝန်ခံဦးအောင်မိုးမြင့်နဲ့ရခိုင်ပြည်နယ်အထက်မှမတ်ပုံတင်ကြားထားတဲ့ရခိုင်ဥဆောင်ပါတီအပါအဝင်ပါတီ၅ခုတို့နဲ့ဇူလိုင်လ၁၇ရက်နေ့ကပြည်နယ်ရွေးကောက်ပွဲကော်မရှင်ရုံးမှတွေ့ဆုံခဲ့စဉ်အခုလိုညွှန်ကြားခဲ့တာဖြစ်ပါတယ်။လက်နက်ကန်အဖွဲ့အစည်းတွေနဲ့မပတ်သက်ဖို့ဆိုတာနိုင်ငံရေးပါတီများမတ်ပုံတင်ခြင်းဆိုင်ရာဥပဒေနဲ့နေဥပဒေမှာလည်းပါရှိပြီးသားဖြစ်ကြောင်းအဲ့ဒီတွေ့ဆုံပွဲကိုတက်ရောက်ခဲ့တဲ့မြို့တိုင်းရင်းသားပါတီဥက္ကဋ္ဌဦးအေးထွန်းကပြောပါတယ်။အလေးဆုံးပါတီဆိုကတိုင်းဒေသကနေပြည်တော်မှာစေရုံဆောင်ရုပ်ပါတီဆိုတော့ကအလေးဆုံးပါတီရုံခန်း၅ခန်းလောက်ဖွင့်ပြရဖို့အဲတိုင်းဒေသကနေပြည်မှာစေရုံဆောင်ရုပ်ပါတီဆိုလေအလေးဆုံးပါတီဝန်အားတထောင်ဒီကစားပြီးကစီကိုရောက်ပေါင်းကိုစီအတွန်းတုံလာမယ်တုံလာတော့မှာအလေးဆုံးပါတီဝန်အားတထောင်လောက်စေရုံပြရဖို့အဲ့ဒီနေ့ကတွဲဆောင်ဝင်မှာရခိုင်ဥဆောင်ပါတီ AFP မြို့တိုင်းရင်းသားပါတီ MNP မြို့တိုင်းရင်းသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP ခမည်အမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရခိုင်ပြည်နယ်အမျိုးသားအင်အားစုပါတီ RSNUP တို့တက်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနေ့ကတွဲဆောင်ဝင်မှာမှတ်ပုံတင်ခွင့်ရရှိထားတဲ့ပါတီတွေအနေနဲ့နိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဆိုင်ရာဥပဒေအရမြို့နယ်၅ခုမှာပါတီရုံးဖွင့်လှစ်ဖို့နဲ့သတ်မှတ်ထားတဲ့ပါတီဝင်လူအင်အားကိုမှတ်ပုံတင်ခွင့်ရပြီးတဲ့နောက်ရပောင်60အတွင်းမှာစီရင်ဖို့ကိုလည်းညွှန်ကြားထားတယ်လို့သိရပါတယ်။ရခိုင်ပြည်နယ်အတွင်းလူသိများတဲ့ရခိုင်အမျိုးသားပါတီ ANP ကတော့လက်ရှိအချိန်အထိမှတ်ပုံတင်ခွင့်မကျသေးဘူးလို့သိရပါတယ်။ရခိုင်ကိုရောက်ရှိလာတဲ့ဘိုးရှုံမူကြီးမင်းအောင်လိုင်ကဒေသတင်ကြီးအေးချမ်းမှရွေးကောက်ပွဲကျင်းပပေးမှာဖြစ်တယ်လို့လည်းဇူလိုင်လ17ရက်နေ့မှာစစ်တွေတပ်တွေကစစ်ကောင်စီတပ်ဖွဲ့ဝင်အရာရှိမိသားစုတွေနဲ့တွေ့ဆုံစင်းမှာပြောကြားခဲ့ပါတယ်ရှင်။မကြခင်ရက်ပိုင်းကစစ်ကောင်စီရဲ့လေရင်တွေဟာထိုင်းဂရီနီနယ်စပ်မှာရှိတဲ့ဒုက္ခသည်စခန်းကိုတကောင်ကျော်အချိန်လောက်မှာဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ဒီလိုမျိုးဘုံကျဲခံရတဲ့နယ်စပ်ကစစ်ပေးဆောင်9000ကျော်ကိုတော့ထိုင်းနိုင်ငံဘက်ကယာယီခိုးလုံခွင့်ပေးထားပါတယ်။သူတို့လုံခြုံရေးအခြေအနေကဘယ်လိုရှိနေသလဲ။လိုအပ်ချက်တွေကဘာတွေလဲဆိုတာကိုတော့ကန္နရဝတီထိုင်းသတင်းဌာနကမော်လင်းညာကသတင်းပေးပို့ထားပါတယ်။ဇွန်လ12ရက်နေ့မနေ့တနင်္ဂနွေဝန်းကျင်မှာလေရင်နဲ့ဘုံကျဲခံထားရတဲ့ထိုင်းဂရီနီနယ်စပ်ကစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကသူတို့ပိုင်နဲ့တဲယာယီခွန်လွန်ခွေပြုတ်ထားပါတယ်။စစ်ရှောင်တွေအနေထားကိုတော့အရေးပေါ်ကယ်ဆယ်ရေးဆက်ဆက်ဆောင်ရွက်ရေးအဖွဲ့ဂရီနီကမော်တဲမာကအခုလိုပြောပါတယ်။မနေ့ကတော့နှစ်ခုနှစ်ပြေးလာတဲ့စစ်ရှောင်လူရေပေါ့နော်။တော့နှစ်ခုမှာကလူရေက9000ခန့်ဦးရှိတယ်လေ။ဆိုတော့မနေ့ကပြပြချက်ရတော့ကလုံးကြီးပါတော့ပြင်လာကြပြီပြောတာပေါ့နော်။ပြင်လာကြပြီတော့ပြောတယ်ဆိုဒီမှထင်တာတချို့ကတော့ဒီသူတို့တတ်မှတ်ထားတဲ့နေရာပေါ့ဘလုံးကွင်းမှာတော့နေကြတယ်မတချို့တော့သူတို့အမျိုးအိမ်ယူမှာပေါ့နော်အဲ့လိုတတ်နေကြတော့စီးအဲ့ဒီစပေးရှောင်းတွေဟာလက်တလောထိုင်းနိုင်ငံပိုင်တွေကတတ်မှတ်ပေးထားတဲ့နေရာတွေမှာနေထိုင်ကြရပြီးနေရာထိုင်ခင်းတွေအတွက်ပြင်ဆင်နေကြဆဲဖြစ်ပါတယ်လင်းရင်လာရောက်ဘုံကျဲခဲ့တဲ့ညသွင်းချင်းကိုထွက်ပြေးတင်းရှောင်းကြရတာကြောင့်ဘာမှမတည်ယူနိုင်ခဲ့ဘူးလို့စစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့နေရာမှာနေထိုင်ခဲ့တဲ့ဆက်ဆောင်အမျိုးသမီးတဦးကပြောပါတယ်။ဆက်ချီနော်ဆက်ချီတမဆင်းနီပနီတော့မလီဖျားကေပေါ့ဝနီဝတီတီကြောက်တာဘောကိုကိုကိုတော့တီးတော့လီဖျားတော့မလားလို့တော့တွေးတယ်စိတ်ကမှမထားရမယ်လူကိုဖြစ်စီလို့မရဘူးဆိုတော့စိတ်နဲ့ထားပြီးကြေးရတယ်ပစ္စည်းတွေလည်းမနှမျောတော့ဘူးစိတ်ကလေရီတွေလာတဲ့ချိန်ဆိုဘာမှမပြောတတ်တော့ချမ်းတလူလူကိုကိုကိုတော့ဘာမှမတီးတော့စပေးရှောင်းတွေအတွက်စာနာရိတ်ခါနဲ့အမိုးအကာတွေလိုအပ်နေဆဲဖြစ်ပြီးနီးစပ်ရာ NGO နဲ့အမျိုးသမီးအဖွဲ့အစည်းတွေပြင်လူမှုအသင်းအဖွဲ့တွေကကူညီဆောင်ရွက်ပေးထားတယ်လို့မော်တဲမာကဆိုပါတယ်။လက်ရှိမှာတော့အဲဒီစပေးရှောင်း 9000 ကျော်အတွက်ဂရီနီဒုက္ခသည်စခန်းမှအမတ်တစ်မစေတနာဝန်ထမ်းတွေကလာရောက်ကူညီချက်ပြုတ်ကထမင်းထုတ်ဝင်ပေးတဲ့ပုံစံမျိုးနဲ့သာစားတောက်နေကြရတာဖြစ်တယ်လို့သိရပါတယ်။ထိုင်းဘက်ရောက်လာတဲ့စပေးရှောင်းတွေရဲ့နေရာထိုင်ခင်းဟာထိုင်းအစိုးရပေါ်အများကြီးမူတည်နေပြီးထိုင်းအစိုးရဘက်မှခွေပြူချဲရတဲ့အထိတာခွန်လွန်ခွေရရှိတာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ရဲ့လေကြောင်းရန်ကြောင့်မူလနေရာမပြန်ရဲကြသေးဘဲလုံခြုံရေးအရလက်ရှိနေရာမှသာတဲဆောက်လုပ်နေထိုင်ကြရတာဖြစ်ပါတယ်။ထိုင်းဂရီနီနယ်စပ်မှာစစ်ကောင်စီတပ်ကလေကြောင်းပြန်တမ်းမှုတွေအခုရက်ပိုင်းအတွင်းဇက်တိုက်ဆိုသလိုလှုပ်ဆောင်နေတဲ့အပြင်စစ်ပေးဆောင်စခန်းတဲကိုလည်းဘုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်လာတာကြောင့်နိုင်ငံတကာနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေပူးပေါင်းပြီးလေကြောင်းရန်ကိုကာကွယ်နိုင်တဲ့လှုပ်ဆောင်မှုတစ်ခုကိုအမြန်ဆုံးအကောင့်ထဲပေါ်လှုပ်ဆောင်ပေးဖို့ဂရီနီအမျိုးသားတိုးတက်ရေးပါတီ KNPP ကထပ်မံတိုက်တွန်းတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေရတင်ဆက်ပေးထားပါတယ်
ပြီးခဲ့တဲ့ရက်ပိုင်းတွင်ကထိုင်းဂရနီနယ်ဆက်ကစစ်ဘေးရှောင်စခန်းတစ်ခုထဲကိုစစ်ကောင်စီတပ်ကလေးနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့တိုက်ခိုက်မှုဖြစ်စဉ်အပြီးမှာနိုင်ငံတကာကို KNPB ကထက်မှန်တောင်းဆိုလိုက်တာဖြစ်ပါတယ်။ KNPB အတွင်းရေးမှူးနဲ့ဦးအောင်ဆန်းမြင့်ကအခုလိုပြောပါတယ်။ကျွန်တော်တို့ဒီရက်သားတွေကိုတိုက်ခိုက်လို့ဒီမှာလောက်တာကတော့ကျွန်တော်တို့လူသားမျိုးနွယ်မှုဆိုင်ရာပေါ့နော်ရာဇဝတ်မှုကိုပေါ်ပေါက်တင်းကျူးလွန်နေတာကိုနိုင်ငံတကာကပြည်ရသားနဲ့ကျွန်တော်တို့ဒီမြန်မာအစိုးရကိုဒီအပြစ်ဒဏ်ကနေကင်းလွတ်ခွင့်မရအောင်ကျွန်တော်ရေးယူဆောင်ရွက်ဖို့အတွက်ဝိုင်းဝန်းပြီးမှလှုပ်ဆောင်ပေးမယ်။ဒါအပြင်အခုရက်ပိုင်းအတွင်းစစ်ကောင်စီတပ်ကထိုင်းဂရနီနယ်စပ်တကြောမှာလေရင်ပြန်ဝဲတာတွေကိုနေတိုင်းလှုပ်ဆောင်နေတဲ့အပြင်လူတို့တွေနေထိုင်တဲ့နေရာတွေကိုဥတီပြီးဘုံကျဲတိုက်ခိုက်တာတွေလုပ်နေတဲ့အတွက်အခုလိုထက်မှန်တောင်းဆိုရတာဖြစ်တယ်လို့ဦးအောင်စံမြင့်ကဆက်ပြောပါတယ်။အခုတလောကတော့လေရင်ကနေတိုင်းကိုဝဲတယ်။နောက်မှဟိုတော့ပေါ့ခံတင်ကျဲသွားတယ်ဒီလိုမျိုးပါပဲနော်။ဒါပေမဲ့အခုကြစ်နေတာတွေကတော့ရက်သားကိုတိုက်ခဲ့လို့ဒီမှာတိုက်တာတွေကျွန်တော်တို့ပို့တွေ့လာတယ်။ဒါမနေ့ကပြည့်တယ်ပဲကြည့်လို့ရှိရင်ဖျားเจ้าနေစာတင်เจ้าနေဘယ်တက်တက်ဆဲချတာပဲပေါ့နော်။ပြည့်တယ်ဒီမှာအလားတူသာတိတာပေါ့ရက်သားကိုတိုက်ခဲ့လို့ဒီမှာအဖြစ်ခတ်တိုက်ခိုက်တယ်ပါလေ။ပြည်ခဲ့တဲ့ဇူလိုင်လ12ရက်နေ့မနေ့တနင်္လာလောက်မှာစစ်ကောင်စီတပ်ကထိုင်းဂရနီနယ်စပ်ကစစ်ဘေးရှောင်စခန်းတစ်ခုထဲကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စစ်ဘေးရှောင်တယောက်သေဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ဆေးခန်းဘာသာရေးအဆောက်အုံနဲ့လူနေအိမ်တွေပါထိမှန်ပျက်စီးခဲ့ပါတယ်။အခုဆိုရင်ဒီစစ်ဘေးရှောင်တွေဟာလေရင်ကနေဘုံကျဲခံရပြီးနောက်ထိုင်းအာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ထိုင်းဘက်ခြမ်းကိုရောက်ရှိနေပြီးအရေးပေါ်ကူညီတွေလည်းလိုအပ်နေကြပါတယ်ဒီလိုအနေထားတွေကြောင့်တော်လန်ရေးအဖွဲ့အစည်းတွေနဲ့စစ်ဘေးရှောင်အရေးလှုပ်ရှားသူတွေကပြည်သူတွေကိုထိမှန်သိမ်းဆုံးနေတဲ့လေကြောင်းရံကိုကာကွယ်နိုင်ဖို့အတွက်လေရင်အန္တရာယ်ကနေကာကွယ်ပေးနိုင်မယ့်စနစ်မျိုးကိုနိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့တောင်းဆိုထားပါတယ်မွန်ပြည်နယ်အတွင်းမှာတော့နိုင်ငံခြားကနေတင်သွင်းနေရတဲ့ဆေးပစ္စည်းတချို့စတင်ပြက်လက်လာပြီးဈေးနှုန်းကလည်းထပ်ပြီးမြင့်တက်လာတယ်လို့ဆေးဆိုင်လုပ်ငန်းရှင်တွေနဲ့ဆရာဝန်တွေကတန်လွင်တိုင်းကိုပြောကြပါတယ်။ဘလို့ဆေးတွေပြက်လက်နေတာလဲ။ဘလောက်ထိဈေးတက်သွားတယ်လဲဆိုတာကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်။နိုင်ငံသားကနေတင်သွင်းနေရတဲ့ဆေးဝါးတွေဟာဒေါ်လာဈေးနှုန်းကြီးမြင့်လာတာ။ဆေးတင်သွင်းရတဲ့အခက်အခဲတွေကြောင့်ဈေးကွက်အတွင်းဆေးဝါးတချို့ပြက်လက်ပြီးဆေးဈေးနှုန်းတွေမြင့်တက်လာတဲ့အခြေအနေနဲ့ကြုံနေရတာပါ။ဈေးဝတချို့ပြက်လက်လာတာကြောင့်ဈေးကွက်အတွင်းမဖြစ်မနေတောက်သုံးနေရတဲ့ဈေးဝတွေဟာဈေးမျိုးစားပေါ်မူတည်ပြီး10ရာခိုင်နှုန်းကနေ50ရာခိုင်နှုန်းအထိမြင့်တက်လာတယ်လို့သိရပါတယ်။ဒီလိုတော့တက်တယ်ဒါပေမဲ့ကဒါရှိစတော့ရှိနေတာရတော့တက်ဘူး။စတော့မရှိတော့ဘူး။စတော့နေနေတာရတော့ကွန်မြူနတီကဖျက်ယောင်းနေတဲ့ဈေးတက်သွားပါဘူး။တော်များတော့ကျွန်တော်ပြင်နေတာဈေးကတင်းလို့မရအောင်အဲတင်းရတာအခွန်အခွန်ကြောင့်လည်းပါတယ်အခွန်အကူတူကောင်းမလို့အဲ့ဖြစ်နေဈေးကတက်တယ်လို့မရအောင်ပြတ်သွားတဲ့ဈေးကကတော့တင်းဖို့ကအချိန်ကမပြီးနိုင်ဘူးလို့ပြောတယ်တတော်ကြာတယ်ဈေးတင်းဖို့လေဈေးပြတ်ပြီးသွားရင်မတင်နိုင်တော့အဲ့ပြတ်သွားတဲ့ဈေးလက်ချက်စတော်ရီကအခွန်ကဈေးပြတ်တော့ဈေးကအရန်တက်သွားတော့လို့ပြောတော့တချို့ပုံမှန်ပြတ်တဲ့ဈေးဆိုရင်တော့ဈေးများနေဝင်ရတယ်ဈေးများနေတော့လည်းကုမ္ပဏီကတော့မပြီးနိုင်ပုံမှန်တစ်ထောင်လောက်ပြရတယ်နှစ်ထောင်လောက်ပြသွားတယ်ပေါ့စတော့မရတော့စတော့မရအဲ့လိုစီးရရတယ်ပြီးတော့တက်စီးလည်းရှိတယ်ဆိုတော့ဒီပုံမှန်ကတော့ဘလို့မောက်လို့ဆိုတော့ဒီလေဒီလေပါရှိတယ်ပေါ့ဆေးဝါးတင်သွင်းရတဲ့အခက်အခဲတွေကြောင့်မဖြစ်မနေတောက်တုံးနေရတဲ့သွေးတို့ဆေးကြိုဆေးတချို့ပြက်လက်နေပြီးဆေးစင်းနှုန်းအလုံးဒီပါဈေးနှုန်းအစမတန်မြင့်တက်လာတာဖြစ်ပါတယ်ဆရာဝန်တို့ကလည်းဆေးစင်းနှုန်းတွေမြင့်တက်လာတာကြောင့်အောက်ခြေလူတန်းစားတွေနဲ့လူလက်တန်းစားတွေအထိဆေးဝယ်နိုင်ဖို့အခက်အခဲလာသလိုဆေးရုံဆေးခန်းတွေကိုမပြနိုင်တော့တာကြောင့်ဆေးဆိုင်တွေမှာသာဆေးတွေဝယ်တောက်နေရတဲ့အတွက်ရောဂါတွေပုံမိုးဆိုးရွားလာနိုင်တယ်လို့ပြောပါတယ်မြန်မာနိုင်ငံဟာဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေကိုထိုင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကနေအဓိကတင်သွင်းနေတာဖြစ်ပြီးစစ်တပ်အာဏာသိမ်းကာလအတွင်းဆေးဝါးပြက်လက်မှုတွေမကြခဏရင်ဆိုင်နေရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။